အားလုံးမင်္ဂလာပါတက်စုဘွားနေပြီးတော့ပြန်လဲကြိုဆိုပါရစေကျွန်တော်ဒီကနေ့ဗီဒီယိုမှာဝင်းနူတန်းလိုင်စင်ကိုကျွန်တော် PC အဟားနေပြီးတော့မှအစ်စ်ကိုဘယ်လိုမျိုး transfer လုပ်ရမလဲဆိုတာကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ဆိုတော့ပထမဆုံးကျွန်တော်တို့ license transfer မလုပ်ခင်ပေါ့နော်ဘယ်လိုမျိုး license တွေက license transfer လုပ်လို့ရတယ်ဘယ်လိုမျိုးဟာတွေက license transfer လုပ်လို့မရဘူးဆိုတော့ကျွန်တော်တို့ချက်လောက်ကြည့်မယ်ဆိုတော့ပထမဆုံးကိုယ့်ရဲ့ Windows 10 license ရပေါ့နော် OEM license ဆိုလို့ရှိရင်တော့PC တစ်ခုကနေတစ်ခုကို transfer လုပ်လို့ရမှာမဟုတ်ပါဘူး OEM license ဆိုတာကတော့ကျွန်တော်တို့ဒီ laptop တွေဘာတွေဝယ်တဲ့အချိန်ပေါ့နော်အဲ့ထဲမှာတခါတည်းပါလာတဲ့ license ကိုဆိုလိုတာပါတခြားပေါ့နော်ကျွန်တော်တို့ဒီခွေတွေဘာတွေ USB stick တွေနဲ့ရောင်းတဲ့ OEM license တွေလည်းရှိပါတယ်အဲ့ဒီ license တွေကလည်းပေါ့နော်ကိုဝယ်ပြီးတော့မှ set တစ်ခုမှ activate လုပ်တယ်ဆိုလို့ရှိရင်အဲ့ဒီ set တစ်ခုတည်းမှာပဲသုံးလို့ရတာပါတခြားပေါ့နော်ကိုအစ်စ်ဝယ်တဲ့ PC မှာတွားပြီးတော့မှ activate လုပ်လို့ရမှာမဟုတ်ပါဘူးဥပမာအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ Microsoft website မှာပေါ့နော်ဝင်ကြည့်မယ်ဆိုလို့ရှိရင်ဒီမှာပေါ့နော် Windows 10 Pro တွားပါပြီးတာဒါပေမဲ့ဒီကောင်က retail license ထက်ပေါ့နော် OEM license ဖြစ်ဖို့များပါတယ်ဆိုတော့အဲ့လိုမျိုး OEM license နေဆိုလို့ရှိရင်တော့ကျွန်တော်တို့ set တစ်ခုကနေတစ်ခုကို transfer လုပ်လို့ရမှာမဟုတ်ပါဘူး Okay ဆိုတော့ transfer လုပ်လို့ရတဲ့ license မျိုးစားကတော့ကျွန်တော်တို့retail license မျိုးစားဖြစ်ပါတယ်ဒီမှာကျွန်တော်တို့ကြည့်ကြည့်မယ်ဆိုလို့ရှိရင်ပေါ့နော် Windows 10 Pro one PC version ကိုတော့$100လောက်ပေးရတယ်ဒီ Microsoft Store မှာတော့ဈေးကြီးရယ်ပေါ့နော်တခြားဒီ Amazon တို့ဘာတို့မှရောင်းတာ$80 $50လောက်တန်နေတယ်ရှိရယ်ဆိုတော့ American retail version ပေါ့နော်retail full package product လို့လည်းခေါ်ပါတယ်နောက်တစ်ခုကျွန်တော်တို့တည်ထားရမှာကပေါ့เนาะဒီ Windows 10ကိုကျွန်တော်တို့ Windows 8တို့ Windows 7နေပြီးတော့မှ retail version နဲ့ upgrade လုပ်ခဲ့ရဆိုလို့ရှိရင်ကျွန်တော်တို့license transfer ကိုတစ်ခါပဲပေါ့เนาะတစ်ခါပဲပြောင်းခွင့်ရှိပါတယ်ခဏခဏတော့ပြောင်းလို့မရဘူးပေါ့เนาะတစ်ခါပဲပြောင်းခွင့်ရှိပါတယ်တကယ်လို့များကိုက retail version full package product ကိုဝယ်ထားရဲဆိုလို့ရှိရင်တော့ကျွန်တော်တို့အခါပေါင်းများစွာပေါ့နော်ကို PC အစ်စ်ဝယ်တိုင်းအဲ PC အဟောင်းက license ကိုကျွန်တော်တို့ set အစ်စ်မှာ transfer လုပ်လို့ရတဲ့အနေအထားပါ20လုံးတော့သုံးလို့မရဘူးပေါ့နော်ကိုရဲ့ set အဟောင်းဟာကိုဖြုတ်ပြီးတော့ပါကိုရဲ့ set အစ်စ်မှာID key ကို install လုပ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာဥပမာအနေနဲ့လုပ်ကြည့်မယ်ပေါ့နော်ကျွန်တော်ရဲ့ set အဟောင်းက window key ကိုWindows key ဆိုတာထပ်ပေါ့နော်ကျွန်တော်အမှန်တကယ်တော့အဲ့ဒီ key ကိုမမှတ်မိတော့ဘူးဝယ်တော့ကတော့ခွေတွေဘာတွေနဲ့ပေါ့နော်တည်တည်ရှာလေး package နဲ့ပါတယ်ကျွန်တော်လည်းဟိုပြောင်းဒီပြောင်းဆိုတော့မမှတ်မိတော့ဘူးပေါ့နော် Windows လည်းကျွန်တော်တိတ်မတုံးဖြစ်ဘူးဆိုတော့ခွေလည်းပျောက်သွားတယ် Windows license key လည်းကျွန်တော်မမှတ်မိဘူးဒါပေမဲ့ license transfer လုပ်လို့ရတယ်ဆိုတော့ကျွန်တော်ဆန်းလုပ်ကြည့်ပါမယ်ကျွန်တော်ဒီ travel shoot ထဲကိုအရင်ဝင်မယ်လောစဲပေါ့နော်ကျွန်တော်ရဲ့ဒီဘူကန်ပေါ့နော်ကျွန်တော်အရင်ဗီဒီယိုမှာ Windows 10 ဘယ်လိုတင်ရမလဲဆိုတာကိုကျွန်တော်ပြထားတာပြောပြထားရှိပါတယ်ဆိုတော့ဒီ device မှာကျွန်တော် activate လုပ်ကြည့်မယ်လောလောဆယ်ဒီ set ထဲမှာဘာ key မှမရှိပါဘူးဆိုတော့ I recently changed hardware on this device ကနေတော့မယ်ဆိုတော့ကျွန်တော် Microsoft account ကို sign in ဝင်ပါမယ်Okay ဆိုတော့ကျွန်တော်ရဲ့ Microsoft account နဲ့ sign in ဝင်လိုက်တဲ့အချိန်မှာကျွန်တော်အရင်သုံးခဲ့တဲ့ set ပေါ့နော်အဲ့ဒါလေးကိုလာပြပါရဲဆိုတော့ကျွန်တော်ဒါလေးကိုသုံးပြီးတော့မှ activate လုပ်မယ်ဆိုပြီးရွေးကြည့်ကြည့်မယ်ဆိုတော့ activate အဆင်ပြေမလားမပြေမလားပေါ့နော်ကျွန်တော်လည်းမပြောတတ်ဘူးဒါပေမဲ့တစ်ချက်လောက်စောင့်ကြည့်ကြည့်မယ်ဆိုတော့ wow အဆင်ပြေပါရဲ Windows is activated computer ကိုအဆင်ပြေသွားရဲဆိုတော့ Microsoft နဲ့ Microsoft account နဲ့ link ဖြစ်နေလို့ပေါ့နော် digital key နေနဲ့ activate ဖြစ်သွားရဲဆိုတော့အဆင်ပြေတယ်လို့ပြောလို့ရတယ် okay ဆိုတော့ကျွန်တော်ရဲ့ product key ပေါ့နော်ကျွန်တော်ရဲ့ product key ဆိုတာထပ်ပေါ့နော်ကိုအသုံးပြုနေတဲ့ Windows license key ကဘာမျိုးစားလဲဆိုတာကိုသိချင်လို့ရှင်ကျွန်တော်တို့ command prompt ကနေပြီးတော့မှရိုက်ကြည့်လို့ရပါတယ်ကျွန်တော်တို့ဒီ command လေးနဲ့ဆန်လို့ရပါတယ် slmgr.vps/backslash dlvz ဆိုပြီးရိုက်လိုက်လို့ရှိရင်ဒီမှာအများကြီးပဲပေါ့နော်ကြားလာတဲ့နေရာမှာကျွန်တော်တို့ retail version ဆိုတာပေါ်ပါတယ်ပြီးတော့ကျွန်တော် product key ရဲ့နောက်ဆုံး number ပေါ့နော်ကျွန်တော်ကတော့အမှန်တကယ်အဲ့ key ကိုကျွန်တော်မမှတ်မိတော့ဘူးပေါ့နော်ဆိုတော့ဒီပုံစံနဲ့အဆင်ပြေပါတယ်ဒီရဲ့ဟာပေါ့เนาะဒီ product key ကကျွန်တော်ဝယ်တာ
2016လောက်ကဖြစ်မယ်သူကခွေရီပါရီနဲ့တခါလဲပါတာပေါ့เนาะဆိုတော့ကျွန်တော်ကီးလည်းမမှတ်မိဘူးအာခွေလည်းမရှိတော့ဘူးပေါ့เนาะဆိုတော့အခုလက်မျိုးကြီး transfer လုပ်ရတာအဆင်ပြေတယ်ဆိုတော့ Microsoft အောင်ကျွန်တော်ဂျေဆုနည်းနည်းတင်သွားပြီပေါ့เนาะဆိုတော့ဒီကီးကကျွန်တော် Windows 11မှာလဲ activate လုပ်ပြီးတုံးလို့ရတယ်ဆိုတော့ Microsoft ကလောလောဆယ်လုပ်နေတဲ့အခြေအနေကမစိုးလို့ပြောလို့ရတယ်ပေါ့เนาะ Okay ဆိုတော့ကိုရဲ့နောက်ထပ် comment တစ်ခုနဲ့စမ်းကြည့်အောင်ကိုရဲ့ပေါ့เนาะဒီ window license ကဘာ channel လဲဆိုတာဒီနားလေးမှာပေါ့เนาะအခုကျွန်တော်ကတော့ဒီမှာ retail channel လို့ပြရတယ်တကယ်လို့ OEM ပေါ့เนาะအဲကွန်ပျူတာဝယ်တာနဲ့တခါတည်းပါလာတဲ့ဟာတွေဆိုလို့ရှိရင်တော့ကျွန်တော်ဒီနားမှာ OEM DM ဆိုပြီးတော့မှပေါ်တာပါเนาะကျွန်တော်တို့အလောက်ကကွန်ပျူတာဆိုလို့ရှိရင်ဒီနားလေးမှာ OEM DM ဆိုပြီးတော့မှပြထားတယ်သူက Windows တွေဘာတွေပြန်တင်လို့ရှိရင်လည်းဘာမှရိုက်စရာမလိုဘူးအဲ့ဒီ key ကသူတို့ဒီ BIOS ထဲမှာတခါတည်းထည့်ထားပြီးသားဆိုတော့เนาะကျွန်တော်Windows ပြန်တင်လိုက်တာနဲ့သူက key ကသူ့ဘာသူ fail ဖြစ်သွားတာပေါ့เนาะfeel ဖြစ်သွားတာပေါ့เนาะကျွန်တော်တို့အခုလက်မျိုးကြီးအလုံးမလျှော့ဘူးဒါတော့ retail ပေါ့เนาะ retail ဆိုတော့ကျွန်တော်တို့ကွန်ပျူတာတစ်ခုကနေတစ်ခုပြောင်းလို့ရတယ်ကျွန်တော် Microsoft တော့ကျွန်တော်နည်းနည်းအထင်ကြီးသွားပြီပေါ့เนาะဒါမျိုးကြီးပြောင်းလို့ရတယ်ဆိုတော့မိုက်တယ်ဆိုတော့ကျွန်တော်ရဲ့ဆက်ဟောင်းကမရှိတော့ဘူးကျွန်တော်ဒီရဲ့laptop မှာပဲဘူးကတ်မှာပေါ့เนาะ Mac ကတစ်ဖက်ဒီ Windows ကတစ်ဖက်ဒီမှာပဲတုံးကြည့်မယ်Windows 11ကိုကျွန်တော်ဆန်းပြီးတော့မှ upgrade လုပ်ကြည့်မယ်ပေါ့နော်ဒီရဲ့ activation ကအဆင်ပြေမပြေဆိုတာကိုကျွန်တော်နောက် video မှာလောက်သွားဖို့ရှိပါတယ် Windows 11ဘယ်လိုမျိုးတင်သုံးရမလဲပေါ့နော်ဆိုတော့သူများတွေတင်ထားတာတော့ရှိရပေါ့နော်ပြဿနာတစ်ခုကဒီ MacBook တွေမှာသူက TPM version 2.0 က enable မဖြစ်ဘူးပေါ့နော် Apple ကfirmware update လည်းမပေးသေးဘူးဆိုတော့ Windows 11 ISO ကို download ဆွဲပြီးတော့မှလည်းကျွန်တော်တင်လို့ရှိရင်ဘယ်လိုဖြစ်မလဲဆိုတာလည်းမသိသေးဘူးပေါ့เนาะဆိုတော့အဲ့ဒါကိုကျွန်တော်ဆန်းပြီးတော့မှလုပ်ကြည့်ပါမယ်အဲ့ဒါတော့ကျွန်တော်နောက်ဗီဒီယိုမှာပေါ့เนาะ Okay ဆိုတော့ကျွန်တော်နောက်ထပ်ဥပမာတစ်ခုပေါ့เนาะကိုကဒီ laptop ကိုမသုံးတော့ဘူးကိုရဲ့ license ကိုကိုတခြား PC မှာ activate လုပ်ချင်တယ်ဆိုလို့ရှိရင်ငါတုံးရမယ့် command က SLMG R VPS ကျွန်တော်တို့ UPK ပေါ့နော် Uninstall Product Key ဒါလေးနှိပ်လိုက်တယ်ဆိုလို့ရှိရင် DS set ကနေပြီးတော့မှဒီ Product Key က remove ဖြစ်သွားမယ်ဖြစ်သွားပြီးတော့မှကို activate လုပ်ချင်တဲ့နောက် set တစ်ခုပါပေါ့နော်အမှကို PC အသစ်ဝယ်လာဒီပဲဖြစ်ဖြစ် laptop အသစ်ဝယ်လာဒီပဲဖြစ်ဖြစ်အမှသွားပြီးတော့မှတုံးလို့ရပါတယ်ကျွန်တော်တို့နောက်ထပ် command ကဒီCPKY ပေါ့နော် registry ကနေပြီးတော့မှ Windows registry ကနေပြီးတော့မှဒီ key ကိုuninstall လုပ်တာဖြစ်ပါတယ်။ဒါမျိုးလုပ်ပြီးသွားပြီဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ retail key ကိုဥပမာကိုယ့်ရဲ့ Microsoft account ပေါ့เนาะခုနကကျွန်တော်လုပ်တဲ့လိုမျိုးပဲတခြားဆက်မှာသွားပြီးတော့မှ activate အဆင်ပြေပြီနဲ့ activate လုပ်လို့ရတယ်တော့လုပ်လို့ရတယ်လို့ပြောလို့ရတယ်ပေါ့เนาะ။မိုက်တယ်မဆိုး ကျွန်တော်ကြိုက်သွားပြီပေါ့เนาะ Microsoft လုပ်ထားတဲ့ပုံစံကကိုယ့်ရဲ့ Microsoft account က digital license လေမျိုးဖြစ်။ Okay ဆိုတော့ဒီကနေ့ video ကတော့ဒီလောက်ပါပဲ။အားလုံးပဲကျွန်တော်လည်းမျိုးတကယ်လို့ပေါ့နော်ကိုမှ retail key license ရှိရဲဆိုလို့ရှိရင်ကျွန်တော်မျိုးဆန်းကြည့်ကြည့်လို့ရပါတယ်။အဆင်ပြေမပြေဆိုတာကိုအောက်မှာ comment ရေးသွားကြည့်ကြည့်ပါ။ကျွန်တော် Windows 11 ISO ကို download ဆွဲပြီးတော့မှကျွန်တော်ဆန်းကြည့်ကြည့်ပါမယ်။ဆိုတော့ကျွန်တော်နောက် video နဲ့တွေ့ပြန်လာခဲ့ပါမယ်။